Nilavashi. Golden Heritage Art Media ni pianle juzo like barishin, chima Sandra ba. Dikne chima roye si sima suino. Shampi ne tangji myoga, chuchun, tinshare. Sandia pinyashin, u sai myo nine, dre song jingo, din sama pip barishin. Tangji myoga ni biyoma botra lare. Imitama leya pyang myo biyoma tumutu tucha swa tiye. Sia u myo nine leya liu. Chima ro, din sakwin biwashin. SanDaYa Myoe Naing lo amitin sha jaw cha de sia ma phakin u so nine ne mikin daw hla the ro ani broma mwe phwa tan sin khe de ta yadana phit par de sia ma anu pinya ne pe ma tin sha de a ko yi tiao le shi par de shin tu wa ro baji pinya ma chu chu ne baji sai myo myat pe phit par de shin naw ta ka sia ha tu ye yin twin nge myo set tin mya ko le be SanDaYa Nubinya Mwio Kaunswa Lessingan Pinan Getu Jiao Pipare Erago Tishi Nine Bodre Chmaru Mauno Cherry Mi Sure the Chinglego Siane Du the Mingeli So Sandi Nino Tisotarago Dimdiabia Zishin Thank you.
solution youtube ကနေပြီးတော့မှသူ့ရဲ့ sandaya နဲ့ပတ်သက်တဲ့သင်ခန်းစာပြားကိုလည်းတင်ဆက်လေးရှိပါတယ်ရှင်ကျွန်မကတော့ဆရာရဲ့ sandaya သင်ခန်းစာများကိုလေ့လာပြီးတော့မှ like တီးနေတဲ့သူတူဖြစ်ချောင်းကိုလည်းပွပွလင်းလင်းဝန်ခံထားလို့ပါတယ်ရှင်ဆရာရဲ့သင်ခန်းစာများဆိုလို့ရှင်မှတ်သားရတာလွယ်ကူပြီးတော့မှ like တီးရတာလည်းအဆင်ပြေလို့ကျွန်မယူဆပါတယ်ဒါအဲ့ဒီသင်ခန်းစာများကိုလည်းကျွန်မအနေနဲ့အချင်းထုတ်လို့ပြီးတော့မှတင်ပြပေးခြင်းပါတယ်ရှင်ဒီနေ့သင်ခန်းစာတစ်ကကျွန်တော်တို့ဘယ်ဆက်မလဲဆိုတော့ major skill အကြောင်းနဲ့စလိုက်ရအောင်เนาะအဲ့တော့ major skill ဆိုတာဘယ်ကနေဘယ်လိုဖြစ်လာလဲဆိုတော့ထိတ်ဆုံးအရင်သိထားဖို့ကကျွန်တော်တို့အတန်ပြည့်နဲ့အတန်တဝက်เนาะအတန်တဝက်နဲ့အတန်ပြည့်အတန်တဝက်ဆိုတာက half tone half step semi tone เนาะအဲ့လိုခေါ်မယ်အဲ့တော့အတန်ပြည့်ဆိုတာကျွန်တော်တို့whole step whole tone one tone เนาะအဲ့လိုခေါ်မယ်ထိတ်တော့ထိတ်ဆုံးကျွန်တော်တို့အတန်တဝက်ကိုကြည့်ရအောင်เนาะအတန်တဝက်ဆိုတာ semi tone ပေါ့เนาะအဲ့တော့ဥပမာ C ကနေစကြည့်ရအောင်เนาะ C ကနေစမယ် C ကနေအတန်တဝက်တက်မယ်ဆိုရင်ကျွန်တော်တို့ C sharp ကိုရောက်เนาะအဲ့ဒါ semi tone up ပေါ့เนาะနောက်ထပ်အတန်တဝက်စီကျွန်တော်တက်သွားအောင် C sharp ကနေ D D ကနေ E flat E flat ကနေ E E ကနေ FF and G flat, G flat and G, G and A flat, A flat and A, you know, that is a good note, and the way you can learn what I want, no? Okay, and the way you can learn what I want, no? I know that is a good note, you can learn what I want, and the way you can learn what I want, no? Okay, and the way you can learn what I want, whole step, and the way you can learn, whole step, whole tone,one tone เนาะအဲ့တော့ဥပမာ C ကနေ D ဆိုရင်အတန်တဝက်နှစ်ခါဘူးနှစ်ခါဆိုတော့သူ one tone เนาะအတန်ပြည့် one tone one tone D ကနေ E one tone E ကနေကျွန်တော်တို့ G flat one tone G flat ကနေ E flat one tone E flat ကနေ B flat ဒါ one tone နေမှာကျွန်တော်တို့ one tone နေကျွန်တော်တို့เนาะမြင်သွားတာပါ1 tone စီပြန်ဆန်းလာမယ်ဒါဒီကျွန်တော် 1 tone เนาะအဲ့တော့အတန်တဝက်နဲ့အတန်ပြည့်ကိုမှတ်ပြီးရင်ကျွန်တော်တို့ major scale လေးကိုစလိုက်ရအောင်เนาะ Okay major scale ကိုခုနအတန်ပြည့်အတန်တဝက်ကြီးကြီးကကျွန်တော်တို့ဒါ chromatic scale ကိုလာနေအတန်တဝက်စီကျွန်တော်အကုန်တက်သွားတာပါเนาะအတန်တဝက်စီဆင်းမဲ့တက်မဲ့ပေါ့ဒါတွေက chromatic scale ကိုပါတယ်ကျွန်တော်အတန်ပြည့်ကြီးကြီးတက်သွားမယ်ဆိုရင်တော့ဒါက whole tone scale ပေါ့နော် whole tone scale ဒါဆင်းလာမယ် D flat နေဆိုရင်ဒါလို့ပြီးနော်အဲ့တော့အတန်တဝက်နဲ့ကျွန်တော်အတန်ပြည့်ရပြီဆိုရင် major scale အကြောင်းလေးကိုရှင်းပြရမယ်နော်အဲ့တော့ major scale ဆိုတာဥပမာ C ကနေစမှာပေါ့နော်C C ကနေစမယ်1 2 3 4 5 6 7 1 7 6 5 4 3 2 1နော်အဲ့တော့ဘယ်လိုဖွဲ့စည်းထားလဲဆိုတော့သူ့ဖော်မြူလာကိုကျွန်တော်တို့ကအသေးမှတ်ထားပါမယ်ဥပမာ C ကနေစလိုက်ပြီပေါ့ C 1ဆိုတော့1နေ2ကိုဒါကျွန်တော်အတန်ပြည့်နော် whole tone ဒီကနေ D ကနေ whole toneနောက်ပြီးတော့အတန်တဝက် 3 နဲ့ 4 ကအတန်တဝက် 4 နဲ့ 5 ကအတန်ပြည့် 5 နဲ့ 6 ကအတန်ပြည့် 6 နဲ့ 7 ကအတန်ပြည့် 7 နဲ့ 1 အတန်တဝက်ပဲရှိပါရဲ့အဲ့ဒီတော့ကျွန်တော်တို့ 1 နဲ့ 2 2 နဲ့ 3 ကအတန်ပြည့်ဆိုတော့ကျွန်တော် whole tone ပေါ့နော် whole tone ဆိုတော့ D ပေါ့နော်ဒီအတန်တဝက်ဆိုတော့ကျွန်တော် semi tone ဆိုတော့ S ပေါ့အဲ့ဒီတော့
တုံးတစ်ခါလာမယ် now s နောက်ပြီးတော့ 3 3ခါလာမယ် s ပေါ့နော် two formula အခုတည်းငူတီလိုက်ပြီး c ကနေပြီးတော့ကျွန်တော် 3 တစ်ခါသွားမယ် 1 3 တစ်ခါ 1 3 တစ်ခါ 2 ခါ နောက်ပြီးတော့ semi tone နောက်ပြီးတော့ 1 3 3ခါသွားမယ် 1 ခါ 2 ခါ 3 ခါ နောက်ပြီးတော့ semi tone အဲ့ဒီဟာကိုကျွန်တော်တို့ major scale ရဲ့ formula ပေါ့နော် ဒီဖလက်ဂျီအီဖလက်အီဘီဖလက်ဘီနံပါတ်စီကိုပြပါရတယ်အားလုံးကျွန်တော်တို့ဆက်နှစ်ခုရှိပါတယ်1 2 3 4 5 6 7 8 9 10 11 12နော်အဲ့တော့ကီးဆက်နှစ်ခုလုံးကိုကျွန်တော်တို့ခုနမေဂျာစကေးရဲ့ဖော်မြူလာအတိုင်းဘယ်ဟာက1 2 3ဆိုတော့ကျွန်တော်မှတ်ပါမယ်အခုစီမှာဒါ1 2 3 4 5 6 7 1 အဲ့တော့ကီးဒီမှာဆိုရင်ဒါ1 2 3 4 5 6 7 8 9 10 11 12 အဲ့တော့ဘယ်လိုမှတ်မလဲဆိုတော့ကျွန်တော်တို့စိုက်ကယ်အော့ဖစ်အတိုင်းနဲ့เนาะစိုက်ကယ်အော့ဖစ်ဆိုတာကျွန်တော်တို့ဒီကနေပြီးတော့เนาะအဲ့ဒါစိုက်ကယ်အော့ဖစ်ဟုတ်လားအဲ့တော့စိုက်ကယ်အော့ဖစ်ဒီတောင်းလားเนาะအဲ့လိုမှတ်လဲရပါတယ်အဲ့တော့စိုက်ကယ်အော့ဖစ်ကိုကျွန်တော်တို့ C ပြီးရင်ကျွန်တော်G ဟုတ်မှာလေ G ပြီးရင်D ပေါ့ဟုတ်လား D ကိုကျွန်တော်ဘယ်ကိုမြင့်သွားမှာဆိုလို့ပြန်ဆက်မယ်D နော်နောက်ပြီးတော့A နောက်ပြီးတော့EB G flat D flat နော် D flat ပြီးတော့A flat E flat B flat F C ကျွန်တော်လည်းသွားပါမယ်အဲ့ဒီတော့ cycle of fifth တိုင်း natural ပါအမေတခုမှမပါပါဘူးနော်အဲ့တော့ဒါပြီးရင်ကျွန်တော်တို့G ကိုသွားမယ်နော်ကီး G G ကဝမ်ရှပ်ဖြစ်သွားပြီ1 2 3 4 5 6 7 1နော်2 formula အတိုင်းပဲ G ကနေစမယ်ကျွန်တော်တို့D နှစ်ခါတုံးနှစ်ခါတခါနှစ်ခါနောက်ပြီးတော့ ဒီလေပေါ့နော်ဒီလေခုနဖော်မြူလာအတိုင်းမဲ့ကျွန်တော်တို့ဒီ D S D D D S ဒီနေစမယ်1 2 1 2နှစ်ခါပြီးရင်ဆက်မီတုံဆက်မီတုံသုံးခါလာမယ်1 2 3နောက်ပြီးတော့เนาะဆုံးပါပြီအဲ့တော့ဒီမှာတူရှပ်ပါပါတယ် F# နဲ့ C# နဲ့အဲ့ဒါကိုကျွန်တော်တို့ F# ตัวมู G flat ป่ะเนาะเออคุณน่ะก็ถ้าก็เนาะเราเนาะไอ้เรา 6 sharp นะไอ้เราไอ้ล่ะพี่เนี่ยเรา D flat ป่ะเนาะ D flat ဆိုတော့ 5 flat ဖြစ်မယ်ကျွန်တော်အမေ
octave louder chime now bro channel ro pe twa mle e flat ba no e flat ko twa mle e flat ho bi la no e flat 4 flat no 4 flat yo channel ro fib up so ro e flat so ro 3 flat ba mle E flat your channel fifth answer. B flat, two flat. Now two flat your channel fifth answer. F to our man. F to our one flat. Now hello. Hello, I'm in channel fifth answer. C will be help. Hello. C. Hello, the major scale you send to long channel. 1 2 3 4 ku si ma 1 2 3 4 5 6 7 8 ro ba gi ba the e flat on da 1 8 ro da 1 2 3 4 5 6 7 1 7 6 5 4 3 2 1 ro no e flat 7 1 2 3 4 5 6 7 1 7 6 5 4 3 2 1 8 ro ki san ku lung chan ro 1 2 3 4 de ku map ima chan ro chords ye the bo na le ma ba no okay အဲ့တော့ကီဆန်တစ်ခုအရင်မှတ်လိုက်ရအောင်နော်1 2 3ဒီနေ့သင်ခန်းစာတော့ဒါပါပဲခင်ဗျာဆန်ဒယာမျိုးနိုင်ဆိုတဲ့နာမည်တစ်လုံးနဲ့ဆန်ဒယာပညာမှာထူးချွန်လာတဲ့ဆရာဟာသူတက်ကျွမ်းတဲ့ဆန်ဒယာပညာကိုပြန်လည်ပြီးတော့မျှဝေနဲ့အချိန်မအားလက်တဲ့ကြားအနေပြီးတော့မှကျမတို့ရဲ့ Golden Heritage Art Media ကိုတွေးဆုံပြီးတော့အင်တာဗျူးခွင့်ပြုခဲ့ပါရှင် Golden Heritage Art Media ရဲ့ interview host ဖြစ်တဲ့ရေးစေးပညာရှင်တေးရေးတေးဆို Maria Ei Zar နဲ့ဆရာ SanDaya Myoe Naing တို့တွေ့ဆုံပြီးတော့မှစကားပြောဖြစ်ခဲ့တာလေးကိုတင်ဆက်လိုက်ရပါတယ်ရှင် Okay ပါရှင်ဒီကနေ့မှာတော့ကျမတို့ interview အစီအစဉ်ကနေပြီးတော့မှဒီတာပညာရှင်တို့နဲ့မိမြန်ဖြစ်ကြဖို့အတွက်ပို့ခေါ်ထားပါတယ်ဆရာကတော့ SanDaya Myoe Naing ဖြစ်ပါတယ်ရှင်မင်္ဂလာပါဆရာ မင်္ဂလာပါဆရာโอเคပါဆရာအရင်ဆုံးပေါ့เนาะဆရာဒီဂီတလောကတွေကိုဘယ်လိုရောက်လာလဲဆိုတာကိုတမီးတို့ကိုအနည်းငယ်ဝင်ပြပေးပါဆရာဆရာတော်ကြီးမှန်နေတာဒီเนาะဆရာလည်းမဟုတ်ပါဘူးတောင်ကျွန်တော်ပေါ့เนาะကျွန်တော်လည်းပြောမယ်เนาะဟုတ်ပါတောင်ကြီးမှန်နေတယ်ဆိုတော့ငယ်တုန်းကတောင်တက်တုန်းကနေအလေးမှာတောင်တက်တော့လူမတီးဝိုင်းမှာလဲကျူးတယ်ဟုတ်လား အဲ့ဒါဆန်တီ1လောက်နေမယ်72လောက်ကြတော့ဒီစတူဒီယိုတွေကိုပေါ်တော့လေတချင်းဆူမယ်ဆိုပြီးတော့လေကိုယ့်ကိုအဲ့ဒါဟိုတီးဆရာပသိမ်မောင်စိတူတို့ကိုရင်းလို့လေအဲ့ဒါရေးပေးဘူးတယ်နောက်ပြီးတော့အကြောင်းမျိုးမျိုးကြောင့်မဆူဖြစ်တော့မဆူဖြစ်ပဲနဲ့အဲ့ဒါကြောင်းပြီးတော့တောင်ကြီးမှာပဲပေါ့နော်တောင်ကြီးမှာပဲဆိုတော့ကိုယ့်ကိုတော့ငယ်တဲ့ဆန်တရားကြည့်တာဘူးနော်အဲ့တော့ဆန်တရားကြည့်တယ်
โอเคว่าเสียเสียอันนี้เนี่ยดีกว่านี้ที่กีต้าร์ลูกอาร์มาเขียนตั้งหลายคำมาบ่เนาะเสียยังใส่เงียบๆเขียนจบเงียบๆใส่ความรู้เรื่องนี้ที่เป็นเสียเสียคงไม่รู้บ้างสิว่าเขียนตั้งหลายการเราคุณอาจจะเป็นเช่นนี้เลยก็เงียบๆอันนี้โอ้คลาสสิกใช่ไหมชอบเป็นลูกปีตัวเป็นลูกใช่ไหม
Now, do you bet for music theater? Yeah, in my subject, Stanley Black, sir, to a legendary Louis Vettira. It'll be my error in that or not, or not through Peter can like that. The man Peter can make who's my no salary with you. See, I lay with you poor Covenilla Arabo. No, see, I to look. โอเคโอเคที่เดียวใช่โอเคโอเคโอเคอันนั้นสวยมากเลยและอุ้ยเสียการอ๋อเสียกูบ่เนาะถูกไหมมาเลยช้าสิโอ้เต้นเสียนิ่งเสียไม่ใช่เลยที่เดียวสิเสียอืมเสียเสียดีสิบาทเลยเสียเสียดีสิบาทเลยยังน้อยเนาะเสียเสียแค่เดียววิดีโอวิดีโอมาเป็นทั้งหมดเลยวิดีโอก็ยังมาทำมาด้วยเนี่ยยังมาติดชิลลี่กันเลยมาสัญญาณชุดดูอันนี้ชิลลี่เลย ไอ้ซีรีส์ดีเว้ยได้ป่ะเนาะสรุปแล้วกูยังไม่เสียดีป่ะเว้ยแล้วบอกแม่ย่าจะเสียดีกว่าลิสต์ขาดอะไรน่าทำเนี่ยจะเสียดีกว่าไอ้ตัวสาวเนี่ยเรื่องเนี่ยเป็นที่ด่าโอเคคู่เชนดีบอกเนาะเสียลีลาเสียตีเสียกาลาสาบอยู่เนาะอู้โปรเฟชชั่นที่เราเนี่ยยัดที่ลาเลยค่ะมาเสียทุกที่ลีซ่าทุกอยู่อาชาเรียเรียเสียธรรมะดีเชียงเนี่ยไม่เสียดีบ้างเสีย นี่น้องเสียรู้อ่ะไม่ใช่ไปน้าไปดีสิล่ะคุณคิดดูมั้งคุณคิดจะรอยูทูบอะไรที่ได้เสียรีย้ายไปกูที่เนี่ยจะเชนไปเลยย้ายดิลูกเดียร์เลยดาวน์โหลดลงไปย้ายลงกูไปเลยยันว่าเสียรู้เนี่ยลูกคู่ยาวบุ๋นเลยลูกตัวดีกรันสตาร์ฟอนเลยเจนูลูกเดียร์ยาวบุ๋นที่เอลูกว่าเฮ้ยต้องมาบิดอ่ะน้าบิดอ่ะกูเลยยินดีอ่ะไอ้รู้เลยยินดีเลยสิรู้ต้องเรียนหนาวมาที่เฮ้ยที่เราหมายต้องเรียนหนาวดีอ่ะ เออเสียดอกมาจนเสียดาวดีอ่ะไอ้เราเสียดอกมาจนเสียดาวดีอ่ะไอ้เราเป็นเช่นเดียวกับคนเรียนหนาคือคนเรียนจะว่าเราจะอะไรเราแบบที่เล็กที่อ่ะคือเราเป็นมือด้วยไอ้เราตัวเล็กคือได้แก่อะไรโอเคว่าเสียดีกันนี่ที่เสียคิดได้ลูกอะไรมาพัฒนาอะไรเข้ามาบ้างเนาะเสียด้วยไม่มีไหนเสียอาม่าที่อาพี่เจริญชินเลยจะมาดูงูหน้าไปบ้างเสียจะลีเดียร์ว่าคือว่าเนี่ยตัวเล็กจะขาดเลยเนี่ยที่วิจารณ์ ตามอยู่ดีมาเลยตัวดีเลยดีมาเลยที่อะไรบ่อะไรค่ะตัวเรียนไหมตัวเรียนเข้ามาเลยอะไรดีเนาะอะไรที่เขาล่าชูไปดีตัวที่อะไรตามอยู่ดีไปมาเลยดีตัวที่อะไรนะครับคุยกันดูผมกันไปดีบ่เลยอะไรดีเนี่ยดีเอ็กซ์คำว่าดีเนี่ยเอ็กซ์คำว่ามิงลาบ่ดีเนี่ยดูเกล้าเลยอะไรดีอะจะตัวมาที่อะไรเนาะแล้วเสียดีสูรู เรียนรู้สู่รู้ว่าอินสตรูเมนต์เนี่ยอะไรเดี๋ยวจะเป็นเราไปมาบ้านลูกเสร็จที่เกิดเสร็จเรียนเราก็มาเลยตรงนี้เสร็จเรามาทุกสิ่งไอ้คุยดีจะมาคุยเข้าคุยเราเฉพาะเข้าไปเนาะเรียนรู้ดีที่ชาวบ้านเรียนรู้เรียนรู้เรียนรู้แล้วก็ตัวเรียนมิวสิกสกอร์ก่อนแล้วเนาะมิวสิกเดียวสักวันสักอะไรมาที่อะไรอะไรอันเดียร์อะไรเนาะตอนนี้มิวสิกอะไรเนี่ยตอนนี้เดี๋ยวตามยาสู้ยอดนั่นหมายถึงเราสักวันคุยเนี่ยทุกเหตุการณ์ เอ้ยเราดูเงี้ยนั่นเนี่ยนั่นเนี่ยตรงเนี้ยโอเคภาษาเสียเสียอยากกินอะไรปีนี้หรือเปล่าเนาะแล้วสิ่งการเนี่ยซีซันนี้เลยที่มิวสิกที่ลุงเรศิวบอกเนาะซีซันเมื่อเดือนเสียไปลุงซีซันท้ายสุดอะไรแล้วก็มีอะไรบ้างเสียเสียทีวีเราเนาะเออเยอะด้วยเลยไอ้คุณอาลูกบอกเลยเนี่ยมาทำมาใหญ่ใหญ่ตัวตัวชูเรียเลยเสียเราเต้นเต้นละเต้นเต้นเนาะ คลีริล่าอาจารย์บอกเลยไอ้ที่มาดีอย่างยอดที่สุดเลยอะไรบอกอุกาอุดาบอกเนาะอุกาอุดาอาตาตัวเช็ดช้ำเนี่ยตาอยู่แล้วมาเสียเนี่ยตัวใหญ่เลยเนี่ยตัวบอกไอ้ตัวอุดาเสียเนาะที่เป็นมาง่ายบ้างเอาตัวเองที่เดนเอาตัวเขาช่วยมันเขาเป็นส่วนคลีริเลยไอ้เรื่องเสียใจจ้าที่คลาสสิกที่เจริญใจจ้าเนาะอาจารย์เนี่ย รู้ที่รู้อะไรไอ้ที่เขาจะบอกจ้าหรอเนาะเดี๋ยวไปดูจ้าหรอใช้ทุกเรื่องเลยหรอไม่ใช่ที่ไหน
Okay. Okay. Okay, and so you know, make a cool name there, one of the Aku Chimaro, the social media got young or no, the Ludu Jara Matiti Yam Piana Laribono, Alamale, the social media, Tonga Pubina Jarabo, and he came as a Nimata say mono, baby Gita Chituria, the water of Pandibiovano, or I'm up your only thing Jarabono. I looked in a Kama let the Paga, move and willing at short shed at one year, Shirabo, and he bought Malasia and yelling at Kate Telling with the Pappy Bouncia. บุปผาก็ไอ้นี้เนี่ยก็คือเสียอนี้เนี่ยสู้กูยี้ท่าล่ะลึกท่าล่ะดิตรุสู้จ้าบาดิยี้จ้าบาดิเนาะบาดิสู้เสียรู้แลลงแก่ได้เนี่ยปองตรงนี้อ่ะตรงอ่ะดิบัคตุปิโตกันเนี่ยชุบไปเนี่ยหว่าดิไอ้ลูกเป็ดๆไปแล้วตามเนี่ยเลยสู้เสียรู้สาวแล้วตุยมาหมดเนาะตรุตีได้เลยแล้วหน้าทํามาหมดแต่แม้ตรุอ่ะไอ้ลูกไม่เป็ดท่าบ่าวยี้เนี่ยเลยตะกว่าแล้วใส่ได้ดูตีบาดิไอ้ตัว ကိုထုတ်ထုတ်ထားဖို့တောင်းကကိုယ့်ရဲ့ကိုလှုပ်ထားတဲ့မျိုးစိတ်ကိုပေါ့အတိအကျဖြစ်အောင်ခုနလိုအစတ်နိုးစ်နဲ့ပေါ့နော်ဒါပေမဲ့ဂရန်စတ်အဲ့ဒီချီမျိုးစိတ်နဲ့အတိအကျထုတ်ဖို့လိုတာပမာဒီမှာသူကတစ်ချက်စာလာတဲ့ရေးလိုက်ပြီးတော့တခါလေးနှုတ်လည်းမရှိဘူးအဲ့တော့တရားဝင်တဲ့တယောက်ဆိုတာတွေကလွဲလို့ရအောင်တရားဝင်တယောက်မတူတချို့လည်းမားကျင်းတော့တစ်ချက်ပြတ်သွားတာပေါ့အဲ့တော့ဒီန
UNG ပေါ့လေအဲ့ဒါဆရာမျိုးမကြီးနဲ့မန်လီဥပသိင်းရဲ့စင်းတယ်ပေါ့လေ UNG ဆူထားတဲ့ဟာမျိုးဆရာအဲ့လို sheet music စာအုပ်လေးနဲ့ခွင်းနဲ့တွဲပြီးတော့အဲ့ဒါကိုဆရာထုတ်ဖြစ်ပါတယ်ဟုတ်ပြီဟုတ်ကဲ့ပါရှင်ဒါဆိုလို့ရှိရင်ပေါ့နော်အခုလက်ရှိဂီတလမ်းကြောင်းပေါ်မှာရှောက်လန်းနေကြတဲ့မျိုးဆက်သစ်ဂီတချစ်တဲ့လူငယ်တွေအတွက်လဲဆရာရဲ့စကားလက်ဆောင်လေးကိုကြားပြရစေဆရာခုခေတ်လူငယ်တွေကိုအားပေးတင်တာတော့လွယ်ပါတယ်နော်ဂီတဆိုတာတော့ကိုယ်ဝန်တော်ပါလို့လုပ်ကြဘူးတချို့လဲအပြောင်းအလဲကြီးတယ်တချို့လဲ professional လုပ်တင်တာပေါ့ဒါပေမဲ့အခုမှလေ့လာလို့လွယ်တယ်လीလေ့လာတာကိုယ်အသက်ရှင်တဲ့အသက်ပညာကိုအလွယ်တကူလေ့လာလို့ရတယ်အဲ့တော့အာမသိကျက်စရာလည်းမရှိဘူးဆရာတို့ငယ်တော့ဆိုတော်တော်ကြိုးစားရတာလေအဲ့တော့အခုဒီနေ့လူငယ်တွေဘာမှသိကျက်စရာမရှိဘူးကိုယ်ဝါဒနာပါတဲ့ဟာကိုရဲကြီးရဲရဲကြီးဆက်ပြီးတော့လုပ်လို့ရပါတယ်လို့အဲ့ဒါအားပေးတိုက်တွန်းချင်ပါတယ်နော်ကျေးဇူးပါဆရာ Golden Heritage Media အတွက်ပေါ့နော်အချိန်ပေးပြီးမှဖြည့်ချပေးတဲ့ဆရာကိုကျေးဇူးများကြီးတင်ပါတယ်ဆရာဟုတ်ပါပြီအားလုံးမင်္ဂလာပေါင်းနေပြည့်စုံပါစေနော်ကျေးဇူးပါဆရာchau tuy nuan dream
ne podia te pomo Dem is we bu chu la Tani do akha tu pyan le ga san khwa thwa pi ma kho we la ma ne me pi de mengali ye lu da a te ma ga bi te yin ma swe ni pa heli san nu ya